Hello，大家好，Hello 妹妹来吧。今天要我比多久呢？第二十个句话了，没啥奶啥，没漏奶漏不？你能吃就吃，能啥奶啥？你能做就做，能漏奶漏吧？你能去就去，能多奶多吧？你能说就说，能表奶表吧？你能给就给，能背奶背吧？你能来就来，没拉哪言拉吧。你能救救他，没渡我给哪言给吧。你能还就还，没变善哪言变善吧。你能说就说，没表哪言表吧。你能听就听，没拿套哪言拿套吧。你能帮就帮，没顾哪言顾吧。အဲ့တော့ဒီနေ့ညဝပြီးသွားခြင်းနဲ့စကားပြောရတော့ဒီလောက်ပါပဲ။ကျန်တဲ့စကားပြောတွေကိုကိုယ့်ဟာကိုယ်ကြက်ထားတဲ့ meaning နဲ့နောက်ထပ်ချက်ပြီးတော့ကိုယ့်ဟာကိုယ်လေ့ကျင့်ပြီးပြောယူကြည့်မယ်နော်။အားလုံးကိုကျေးဇူးတင်ပါတယ်ဆက်ဆက်ပါကြ။